Hello မင်္ဂလာပါရှင် Burmese USA channel လေးကနေပြီးတော့ပြန်လည်နှုတ်ခွန်းဆက်သလိုက်ပါတယ် Burmese USA channel လေးကတော့ logo လေးကဒီလိုအစိမ်းရောင်လေးဖြစ်ပါတယ် Burmese USA channel ကို share ခြင်းနဲ့ဆိုလို့ရှိရင်တော့ youtube.com ကိုသွားလိုက်ရင် search မှာ Burmese USA ဆိုပြီးတော့ရိုက်ချလိုက်တာနဲ့ Burmese USA channel ရဲ့ video လေးတွေပေါ်လာမယ်ဒီ logo လေးက Burmese USA logo လေးဖြစ်တဲ့ကြောင့်မလို့ logo လေးကိုနှိပ်လိုက်လို့ရှိရင်ကျွန်မ channel တွေကိုဝင်လာမှာဖြစ်ပါတယ် video တွေအားလုံးကြည့်ကြတော့ဒီကိုနှိပ်ပါ US citizen ရှောက်နည်းတွေ America ရဲ့ပတ်စံအကြောင်းတွေထီအကြောင်းတွေ Americaကိုလာဖို့ visit visa စင်ကာပူကဘယ်လိုလျှောက်လဲဒီနေ့ပြောပြပေးမယ့်အကြောင်းအရာလေးကတော့မြန်မာပြည်က US embassy ကနေပြီးတော့ဖြေမဲ့သူတွေအတွက်ကိုပြောပြပေးမှာဖြစ်တယ်ပထမဦးဆုံးကိုက DS160 ဆိုတဲ့ form ကိုတင်ရမယ် DS160 form ကိုတင်ပြီးသွားလို့ရှင်ဒီလိုပုံစံလေးကြာလာပါလိမ့်မယ် DS160 ကကြတော့ non-immigration application လို့ခေါ်ပါတယ် online ကနေတင်ရတာဖြစ်ပါတယ်ကိုယ့်ရဲ့ဓာတ်ပုံလေးတင်တဲ့အတွက်ကြောင့်မလို့ဓာတ်ပုံပုံစံလေးပါမယ်ပြီးတော့ကိုယ့်ရဲ့ personal information တွေဖြစ်တဲ့နာမည်တွေ date of birth place of birth ဒါတွေအကုန်လုံးက passport နဲ့တွားပြီးတော့ကိုင်ညီရပါမယ် country of origin nationality passport number passport ရှိပြီးသားသူဖြစ်ရပါမယ် purpose of travel ကကြတော့ DS160 form ကတော့ဘယ်လိုဖြစ်ရမလဲဆိုတာကိုကျွန်မနောက်မှာ video လေးတက်လုပ်ထားပေးပါမယ်ဒီ video လေးကို like လေးလုပ်ထားပြီးတော့ subscribe လေးလုပ်ထားပေးဖို့မမေ့ပါနဲ့ရှင်းဒါလည်း confirmation number ဒီမှာလာပါပြီဒီ confirmation number လေးကိုသေချာသိမ်းထားရပါမယ်ဒီစာရွက်ကိုသေချာသိမ်းထားရမယ်ပေါ့နော်ဘာဖြစ်လို့ဒီစာရွက်ကို print ထုတ်ပြီးတော့ visit visa student visa ဖြည့်ဖို့အခါကြလို့ရှိရင် print ထုတ်ပြီးယူသွားမှာဖြစ်တဲ့အတွက်ကြောင့်မလို့ဖြစ်ပါတယ်ဘယ်လို appointment ယူမလဲဒါမြန်မာပြည်မှာကျမတို့ရေမြန်မာပြည်ကเนาะရန်ကုန်မှာရှိတဲ့ US embassy ရဲ့မြန်မာပြည်မှာရန်ကုန်မှာတည်ရှိတယ်ပေါ့နော်မန္တလေးတို့ပခုက္ကူတို့မြင်းကြံတို့တခြားဒီနေဘက်ကသူတွေအကုန်လုံးကမြန်မာပြည်ဒီရန်ကုန်ဘက်ကရန်ကုန်ကိုလာပြီးတော့မှ US embassy မှာလာဖြေရမှာဖြစ်ပါတယ်အဲ့တော့သွားရမယ် website လေး e-visa forms e-visa forms.state.gov ဖြစ်ပါတယ်ဆိုရင်ဒီဟာလေးထွက်လာမယ်ဒီ code number from the printed DS160 ဟုတ်ပြီနော် DS160 electronic visa application form နဲ့ဒါလေးကိုကျွန်တော်တို့နှိပ်ကြည့်လိုက်မယ်အကယ်လို့မသိတဲ့သူတွေအတွက်ဒီမှာခုနကကျွန်မပြောတဲ့DS160 form เนาะဖြည့်ရမယ့်နေရာလေးကိုတွေ့ရမှာဖြစ်ပါတယ်ဒါဖြည့်ပြီးပြီဆိုဒါလေးပေါ့နော်ဒီ confirmation လေးပေါ့အဲ့တော့ဒီ confirmation number ရဲ့ barcode ကို DS160 ရဲ့ confirmation number ရဲ့ barcode ကိုဖြည့်ရမှာဖြစ်ပါတယ်ဆိုတော့ဒါ embassy country ဆိုတော့ကိုကဗမာပြည်က US embassy မှာဖြည့်မှာဖြစ်တဲ့အကြောင်းမလို့ဗမာပြည်ကိုရွေးရပါမယ် US က America ကဗမာပြည်ကို Burma လို့ပဲခေါ်ပါတယ် Burma ဒီမြန်မာတိုင်းနိုင်ငံလုံးကိုဆိုလိုခြင်းဖြစ်ပါတယ်ပြီးရင် city မြန်မာနိုင်ငံရဲ့ US embassy က Rangoon သူကအရင်တော့နာမည်တွေပဲခေါ်ပါတယ်เนาะ Rangoon အင်္ဂလိပ်ခေတ်ကနာမည်တွေကိုပဲသူခေါ်ပါတယ်သူမဆလာတွေပိုင်းမှာရှောက်ပြောင်းတဲ့နာမည်တွေကိုသူလုံးဝမယူပါဘူးအဲ့တော့ Rangoon ဆိုတာရန်ကုန်ပြောတာပါ submit လုပ်လိုက်ပါတယ်ပြီးသွားရင်ဒီမှာသူရေးထားတာက complaints enters correct and submit okay print the appointment confirmation page and bring along with you to your appointment okay အဲ့တော့သူပြောချင်တာကဘာလဲဆိုတော့ခုနကကျွန်မပြောသွားတဲ့အတိုင်းပဲ DS160 ကိုဖြည့်ပါ form ထွက်လာပြီးစီဒီ confirmation number လေးကိုအသုံးပြုပါနောက်ဘာလို့ရမလဲဆိုတော့ဒီ appointment ကို schedule လုပ်မယ်ဆိုလို့ရှင်10 digits barcode confirmation number လေးကိုထည့်ရမှာဖြစ်ပါတယ်ပြီးရင်appointment date နဲ့ time ကိုရွေးရမှာဖြစ်ပါတယ်ပြီးရင် appointment date နဲ့ time ရွေးပြီးသွားလို့ရှင်ကိုယ့်ရဲ့နာမည်တွေ information တွေဖြည့်ရမှာဖြစ်ပါတယ်ပြီးသွားလို့ရှင်ဖြည့်ထားတာမှန်မှန်ဆိုတာကို verify စကမှာဖြစ်တယ်ပြီးရင် submit လုပ်လိုက်ပြီးသွားလို့ရှင်ထွက်လာမယ် paper ကိုကြတော့ကျမတို့ print ထုတ်ပြီးတော့ appointment မှာယူသွားရမှာဖြစ်ပါတယ်တဲ့နော်အဲ့တော့ကိုက DS160 ကိုမဖြည့်ရသေးဘူးဆိုဒီမှာဖြည့်ရမှာဖြစ်ပါတယ် okay to schedule appointment okay အဲ့ကြောင့်မလို့ America ဒီ visa လျှောက်တာဘယ် visa လျှောက်ပေါ့နော်လျှောက်တတ်တဲ့သူနဲ့လျှောက်တဲ့နဲ့အကယ်လို့ကိုယ့်အကိုလျှောက်မယ်ဆိုရင်လည်းစာတော့သေချာဖတ်ရမယ်နော် to schedule an appointment retype the code from the picture and click here so ဒီမှာ PVWT လို့ထင်တာပဲကြည့်ရတာဒီမှာပေါ့နော်အကယ်လို့ကို appointment ကိုယူထားပြီးသွားပြီကိုယူတဲ့ appointment ကဝေးနေလို့ပဲဖြစ်ဖြစ်နီးနေလို့ပဲဖြစ်ဖြစ်ကိုသွားခြင်းနဲ့ရက်နဲ့ကိုတကယ်အားပြီးတော့ interview သွားဖြေနိုင်တဲ့ရက်ကတမျိုးဖြစ်သွားတယ်ပေါ့နော် appointment ကိုပြောင်းခြင်းနဲ့ဒါမှမဟုတ် cancel လုပ်ခြင်းနဲ့ဆိုရင်ဒီမှာဒီနေရာမှာရေးရမှာဖြစ်ပါတယ်ဒါလေးသေချာဖတ်ပေးပါအခုကကျွန်မ appointment ယူတဲ့နေ့ဆိုတော့ schedule လုပ်မယ်ဖြစ်တဲ့အတွက်ကြောင့်မလို့ဒါလေးကို schedule appointment ဆိုတော့ကျွန်မရေးလိုက်တယ် barcode number လာပါပြီ
အဲ့တော့ဒီမှာ barcode number ကိုသူရွေးခိုင်းပြီပေါ့နော်အဲ့ဒါဘာလဲဆိုတော့ barcode number located on your confirmation form ဘယ် confirmation လဲဆိုတော့ DS160 ကိုဖြည့်ထားတဲ့ confirmation မှာဒီမှာ confirmation လေးကိုရိုက်လိုက်ပြီးသွားလို့ရှင် submit လုပ်လိုက်မယ်နော် okay အဲ့တော့ဒီမှာဘာရေးထားလဲဆိုတော့เนาะဒါ Rangoon เนาะကျွန်တော်ရန်ကုန်က embassy ဆိုတော့တည်ကြသွားပြီဒီမှာကဘာရေးထားလဲဆိုတော့အပြာရောင်လေးက appointment လွတ်နေတဲ့အဲ့အပြာရောင်လေးဆိုကိုယူလို့ရတယ်ခရမ်းရောင်ဆိုလို့ရှင် appointment ကသူများယူလို့ကုန်သွားပြီ fully book ဖြစ်သွားပြီ appointment date not available ဆိုတော့ဒါတွေက appointment ယူလို့မရတာသူတို့ရဲ့ holiday တို့ပါတော့ပေါ့နော်သူတို့ပိတ်တဲ့ရက်တွေ okay အဲ့တော့ဒါက December ဖြစ်ပါတယ် next month ကိုကျွန်မသွားလိုက်မယ် January မှာကြည့်ရတာ gray color တွေက appointment ယူလို့မရတာတွေနဲ့ fully book တာတွေပဲတွေ့ရတယ်ဟုတ်ပြီနော် January မှာအကုန် fully book နေတယ်အပြာမတွေ့ဘူး next month ကိုသွားလိုက်မယ်ဆိုတော့ကျွန်မ February 28မှာ82ခုတောင်မှတွေ့တဲ့ slot เนาะ82ခုတောင်မှ date ယူလို့ရတယ်ရွေးလို့ရတယ်ပေါ့နော်အပြာရောင်လေးကိုကျွန်မရွေးလိုက်မယ်ရွေးလိုက်တော့ဒီမှာကျွန်မရွေးလို့ရပြီပေါ့နော်ရွေးလို့ရပြီဒီမှာရေးထားတာ please complete the application form below surname နဲ့ given name နဲ့ passport number barcode number must match the value ကဲလို့ကျွန်မက confirmation number ဒီ number ကြီးကိုမှားထည့်မိတယ်ပဲဆိုပါစို့เนาะဒါကဘယ်ရရလဲ DS160 form ကရတယ် DS160 ရဲ့မှာရှိထားတဲ့ဒီနာမည်တွေဟလာလိပ်စာတွေအကုန်လုံးနဲ့ဒါနဲ့ကိုက်ညီရမှာဖြစ်ပါတယ်ဥပမာပေါ့နော်ကိုကသူများရဲ့ DS160 ကို confirmation ကိုယူလိုက်မိတယ်ဆိုတာမှားသွားတယ်ဆိုရင်ဒီ form က reject ဖြစ်နိုင်တယ်เนาะအဲဆိုဒါမှားနေတယ်လေเนาะသူစီမှာရတဲ့စာရွက်နဲ့ကိုယူသွားမယ့်စာရွက်နဲ့ကမှားနေပါလိမ့်မယ် available appointment time ကျမတို့8နာရီယူလိုက်မယ်เนาะ8နာရီဆိုရင်မစိုးဘူးအရင်လည်းတော့မကြောက်ထမင်းစားချိန်လည်းမဟုတ်ဘူးကိုအားတဲ့ချိန်လေးပေါ့နော်ယူလိုက်ပေါ့ဒီမှာအများကြီးရှိရယ်ပြီးရင် surname given name ဒီမှာကျွန်မဖြည့်ရမယ် surname ဆိုတာ last name ကိုပြောတာပါ given name ကတော့ပထမနာမည်နဲ့ဒုတိယနာမည်ဖြစ်နိုင်ပါတယ်ဒါ DS160 မှာကိုဘယ်လိုဖြည့်ထားလဲဖြည့်ထားတဲ့အတိုင်းဖြည့်ပါ passport number ဖြည့်ပြီးသွားလို့ရှိရင် email address ဖြည့်ရမယ်telephone number ဖြစ်မယ် retype x for ဒီမှာဒီ number တွေကကြောက်နေကြမတူဘူးသူကလူလားဆက်ရုပ်လားဆိုပြီးတော့သူက confirmation ထည့်ခိုင်းတဲ့သဘောပါ non US citizen မဟုတ်ဘူးဆိုရင်ဒီ option ကိုလုပ်ပါတဲ့နော် select this option if you are permanent resident ဆိုတော့ဒါက green card ရပြီးသားသူတွေအတွက်ပါကျောင်းတော်တက်မဲ့သူတွေက US citizen မဟုတ်ဘူးဆိုရင်ဒါအောင်နေရမယ်။နောက်သွားပြီးတော့လဲမဲ့လူကလည်းတေချာတဲ့ US citizen မဟုတ်ဘူးဆိုတော့ဒါအောင်နေရမယ်။နောက်ကိုက green card holder ဆိုဒါအောင်နေရပါမယ်တဲ့။ Okay submit လုပ်ရတော့မယ်။ submit မလုပ်ခင်မှာကျွန်မတေချာအချိန်လေးတွေကိုတေချာမှန်လားဆိုတာကြည့်လိုက်မယ်။ပြီးရင်ကျွန်မ submit လုပ်လိုက်မယ်ပေါ့နော်။ Okay အဲ့တော့ဒီမှာဒါလေးထွက်လာပါပြီ။ Please print this page for your record เนาะဒီမှာ print ထုတ်ရမယ်။အဲ့တော့ဒီလောက်ပါပဲအားလုံးအောင်မြင်ကြပါစေDS160 form ကိုဘယ်လိုဖြည့်ရမလဲဆိုတာကတော့ကျွန်မနောက်မှ ACC တေချာလေ့လာပြီးတော့မှတင်ပေးပါမယ်ရှင်ကျေးဇူးပါ